Okay ဒါဆိုရင်ကျွန်တော်တော့ launch လုပ်ကြည့်မယ်เนาะ ROM 2109 talk စီဘူးတော့ launch ပေါ့အဲ့ Arvis ကိုလည်းဖွင့်လာဖွင့်တဲ့အချိန်မှာ setting နဲ့ဖွင့်လာเนาะ setting နဲ့ဖွင့်ထားတော့ဒါလွယ်ဘူးမြင်ရတာပေါ့ Okay ဒါဆိုရင်ကျွန်တော်နည်းနည်းပါပြင်ထားတယ်ထင်တယ်အဲ့တော့ဘယ်တော့လုပ်ရမလဲထင်တယ်เนาะ ROS compare Simulation install and then source ဆိုပြန်ခေါ်မယ်ဗျာ source ဖုန်းတွေက patch rc clear ပါလို့ clear Okay အခု launch လုပ်မယ် ROS2 launch from 2109 gazebo တက်အဲ့တော့ ROM 2109 tall gazebo တော့ launch ပိုင်းတော့เนาะအခု launch လုပ်ပြီဒီစီကတော့ကျွန်တော်တို့အားလုံးပြီးလို့ပြလို့တာလေအဆင်ပြေတယ်တကယ်တော့ error တွေများเนาะ topic နဲ့ချိန်မဲ့လူတွေ file နဲ့ချိန်မဲ့လူတွေဆိုရင်ထားလိုက်ပါတော့เนาะအခုဒါကကျွန်တော်ရဲ့ report သူဒီ coffee shot ထဲမှာတွားနေပြီသူမှာ lidar sensor လည်းရှိတယ် camera sensor လည်းရှိတာပေါ့ဟုတ်ပြီเนาะအဲ့တော့ကျွန်တော်ဒီမှာသူရှိမှာ cylinder လေးတစ်ခုကျွန်တော်ချလိုက်မယ်Okay เนาะဟုတ်ပြီเนาะဒီ ray ကတော့ပိတ်ထားခြင်းလို့ရှိရင်ခုန gazebo touch မှာ visibility ကို force ပေးထားလို့ရတယ်เนาะအဲ့ဒါမဲ့ထားလိုက်ပါဒီကောင်အသိအရေးမကြီးเนาะ sensor မိလားမမိလားက RFS မှာကြည့်ရဟုတ်ပြီ RFS ကိုကြည့်အောင် RFS မှာကြည့်ပြီဆိုဒါခုနကကျွန်တော်ထားလိုက်တဲ့ဒါ cylinder လေးပေါ့เนาะဒါဆိုရင်ဒီ robot မှာ frame တွေအကုန်လုံးရှိတယ်ဒီမှာ lidar เนาะ lidar sensor ကိုလည်းအကုန်လုံးမြင်ရတာပေါ့เนาะအဲ့တော့ DF ကလည်းအကုန်လုံးမှန်ကန်ကန်ရှိတယ်အဆင်ပြေတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့เนาะဒီကောင်လည်း topic နီလန်နဲ့ရယူထားတာเนาะဒီကောင်ကြောင့် topic နီလန်နဲ့ရယူထားဒီ robot model gazebo ကကျတော့အဲ့လိုမဟုတ်ဘူး wall ထဲကနေသူရဲ့ gazebo patch ထဲက SGF file ကိုရယူထားတာပေါ့เนาะ assist laser scan เนาะno access man ဟုတ်ပြီဒါဆိုကျွန်တော်နောက်ွယ်က behind the scenes no crack ကိုတစ်ချက်ကြည့်ရင်ကောင်းမှာတယ်နော်အဲ no crack ကိုကြည့်မယ်ဆိုတော့ control shift plus ls rm minus rf frame နော်ROS2 run rqt grab rqt grab နော်ဟုတ်နော်အဲ့ဒါဆိုရင် gazebo မှာ differential drive controller camera controller နောက် laser scan controller ရှိတယ် laser scan controller နဲ့ scan topic ထွက်တယ် Arvis ကကျွန်တော်တို့ယူထားတယ် robot state publisher ကနော် clock ကိုသုံးနေတယ်နော်ဒါ gazebo ရဲ့နော် clock ကိုသုံးနေတယ်ပြီးတော့သူဒီ robot description topic နဲ့ Arvis ကိုယူရတယ်သူဒီ TF ကိုထုတ်တယ်နော်ဒါ TF ကိုထုတ်တာအဲ့တော့ joint state publisher က joint state ထုတ်ပေးတယ်တွေ့လားနော်ကျွန်တော် joint state publisher note ကိုမလို့ gazebo ကနေထုတ်ပေးနေတာအဲ့တော့ဒါပါပဲเนาะနောက်ွယ်ဟာရန်ရှင်းတယ်အဓိကတော့ gazebo part နဲ့ robot state publisher part နဲ့အလုပ်ပေးနေတာ gazebo မှာ sensor တွေကို simulation လုပ်ပေးတဲ့အပြင် joint state ကိုလည်းထုတ်ပေးတယ်เนาะပြီးတော့ဒါကတော့ Arvis ပေါ့ဟုတ်ပြီအဲ့နည်းနည်းမောင်းကြည့်အောင် robot ကိုမောင်းလို့ရလားမသိကြည့်အောင်เนาะအဲ့ Arvis ကိုပိတ်ထားမယ်ခဏเนาะမောင်းမယ်ဆိုတော့ ROS2 run Delton နော် Delton မဟုတ် Daily ဖြစ်လိမ့်မယ် Daily twist keyboard Daily ပဲနော် Daily twist keyboard ပဲအဲ့တော့သူ့ကိုချဲလိုက် Daily twist keyboard ဟုတ်ပြီပြင်သူ့တော့ mapping တော့ပြန်လုပ်ပေးရမယ်အဲ့တော့ remap လုပ်ရမှာဘာမှမသိဘူးအဲ့တော့ topic ချက်စရာ ROS2 ဒီ topic list နော်ဒီမှာတော့ကောင်းတာတော့ gazebo classical ဆိုတော့နော် ignition လို့ system တစ်ခုက separate မဖြစ်နေဘူးအဲ့တော့လုပ်ရနည်းနည်းတတ်တာပေါ့နော်ဒါပေမဲ့တကယ် hardware နဲ့မောင်းတော့ gazebo ကြီးကိုဖြုတ်ထားမှာကောင်းမယ် simulation ကဘာလို့ဆိုသူ့ system ဒီမှာလာရှုပ်တော့ဒါဆို command velocity ပေါ့နော် cmd velocity နော်ဒီကောင်းအောင်မောင်းရင်သွားနိုင်တယ်
နော်ဟုတ်ပြီသွားမယ်ဆိုတော့သူကROS ERG တင်တယ်နော် remap တင်တယ်ပြီးတော့နောက်ပြီးတော့ဘာလဲမသိသေးကျွန်တော်အဲ့တော့အန်တာပဲရိုက်ကြည့်နော်အန်တာရိုက်ကြည့်ပြီးတော့ဒီဘက်မှာကဘာလုပ်မလဲဆိုတော့ ROS2 topic list grab cmd file ကိုရှာ okay နော်ဒါဆိုရင် cmd file က topic 2ပြီးသားတယ် ROS2 TOPIC topic info cmd pf ပေါ့နော် okay ဒါဆိုရင်ကျွန်တော် topic ကို remap လုပ်ပြီးဆရာမလို့เนาะ topic name က2နဲ့ဆိုတော့ဒီကောင်းနဲ့မောင်းရင်သွားမှာပဲเนาะကျွန်တော်ခုနက topic မတူမှလို့ topic name ကိုပြောင်းဖို့ remap လုပ်ဖို့ကြည့်နေတာ okay ဒါဆိုမောင်းမှာဒီ key တွေနဲ့မောင်းများ uio gkl เนาะဒီမှာ instruction share ဒါ data sync ကိုမောင်းတဲ့ဟာနဲ့အတူတူပဲတကယ်လို့ပေါ်မှာမောင်းတာလေအဲ့ gazebo တစ်ချက်ဖွင့်ကြည့်မယ် gazebo ကိုဖွင့်ကြည့်ပြီးတော့ office ပေါ့ဖွင့်မှာ office မှာကျွန်တော်က frame ကိုတစ်ချက်ကြည့်မယ် global option မှာ frame ကexit တစ်ချက်ထည့်နော် frame က automatic frame တော့မရှိဘူးနော် base link မှာတွေ့တယ် okay ရ office လေဒီမှာထားနော်ဒီ robot ဒီတွာလာမတွာလာတည်ရမှာဖြစ်ဟုတ်ပြီနော်ဒီမှာဆိုဒါဆိုနှစ်ခုမြင်ရပြီဟုတ်ပြီ I နဲ့မောင်းကြည့်မယ်ပထမဦးဆုံး key ကတော့ရက်တာဖြစ်မှာတယ်နော်ဒီ terminal လေးကိုတည်ထားမယ်နော်ဒီကောင်ကြီး active ဖြစ်နေမှာတွာမှာပါနော် I နဲ့မောင်းမယ် key နဲ့ရက်မယ်ဟုတ်ဒီနေ့ကျနော်ဒါဆိုရင်တွားတာတော့တွားတယ်robot ကဟန်ချက်မညီဘူးဖြစ်နေโอเคတွားတယ်နော်တွားတယ်သွားတော့လည်းပဲတိတ်တော့ stable ဖြစ်တာကိုမတွေ့ရအောင်เนาะကျွန်တော်တို့ design ဆွဲတော့က sheet caster နေနေတာလည်းဖြစ်နိုင်တယ်เนาะဒါပေမဲ့ဒီလောက်ဆိုရအောင်เนาะ stop ကတော့ဒီတုံနဲ့ရှက်လိုက်တာမဟုတ်တုံနဲ့ဖြစ်သွားတာဒီမှာကတော့သွားတယ်ဘိန်းလေတာပဲပြတာเนาะသွားတာတော့မပြဘူးဆိုတော့ auto topicမရှိလို့ဖြစ်ပါလိမ့်မယ်เนาะ auto topic မရှိလို့ဖြစ်မယ်အဲ့တော့ကျွန်တော် frame ကိုတစ်ချက်ပြန်ပြီးတော့စစ်ဆေးဦးမယ်ဒီမှာလည်း auto တော့မတွေ့ရအောင်เนาะ auto ကတော့ကြားပါလေအခုကတော့ gazebo လေးဝင်တယ် sensor တွေအလုပ်လုပ်တယ် robot ကို spawn လုပ်တယ် sensor အလုပ်လုပ်တယ်ဆို okay ပါပြီเนาะကျန်တာ auto လို့ပါတော့ slant ကြမှာပဲပြောတာပေါ့okay frame not check ကြည့်လိုက်အောင် ROS2 run df2 tools view frame auto frame မရှိဘူး parent frame ဒီ base link ပဲเนาะအဲ့ဒါကတော့ auto frame focus လုပ်ပြီးဖို့တကောင်လို့ဒါတွေကတော့ဒါတည်ပြီးပါပဲเนาะokay ပါဒီသင်ခန်းစာတော့ဒီလောက်ပဲဒါဆိုရင်ကျွန်တော်တို့ gazebo မှာကောင်းကောင်း simulation လုပ်လို့ရတာကိုတွေ့ပြီเนาะ ignition လို့မဟုတ်ဘူး gazebo classes ကတော့နည်းနည်းသုံးရတာ stable ဖြစ်နေပြီဆိုတော့သုံးရတာလွယ်တာပေါ့ဗျာဟုတ်ပြီဒီမှာကျွန်တော်ကဒီ package ကြီးရဲ့ဒီ meter package ကြီးရဲ့ branch ကိုကျွန်တော် GitHub ပေါ်မှာတင်ထားတယ်အဲ့ဒီကယူသုံးပြီးတော့စမ်းပေါ့နော်ပူကောင်းအောင်လုပ်ထားတာရှိရင်လည်း pull request တင်လိုက်ပေါ့နော်အကျိုးအကြောင်းလေးတော့ပြောပြတကယ်တော့ဒီမှာကျွန်တော်တို့က spawn လုပ်တဲ့နေရာမှာ spawn လို့ကိုခေါ်တယ်ဒီမှာ database သုံးထားတယ် run 2109 top ပေါ့နော်အဲ့လိုမသုံးမနဲ့ဒီမှာ topic ဆိုရင် topic ဆိုဒီမှာ robot description ဆိုရင်
ဒါဆိုရင်တော့ပြီးပြီဟို robot ဟိုrobot state publisher နှုတ်ကလာတဲ့เนาะ ခေါင်းနဲ့ဒီမှာ review ဒီ robot description ဆိုပြီးပြီเนาะဒါမှမဟုတ် file နည်းလမ်းနဲ့သုံးမယ် file နည်းလမ်းနဲ့သုံးမယ်ဆိုရင်လည်းเนาะဒါဆိုရင် file patch ကိုเนาะ file patch တို့မို့ read ထားတဲ့ကောင်ပေါ့เนาะဒီကောင်ကိုပို့ပြီးလို့ရအောင်ဒါပေမဲ့ကျွန်တော်တို့လက်တွေ့စမ်းတော့အဲ့ကောင်တွေကအဆင်မပြေသေးဘူးเนาะဒီ database ထဲသွားထည့်တဲ့နည်းလမ်းပို့ပြီးတော့အဆင်ပြေတယ်ပြောမှဆိုရင် ROS2 Simulation က2022မှာထွက်တာအခုကလည်းဘယ်လောက်မှကြာသေးတာမဟုတ်ဘူးเนาะ LDS ဆို LDS ပဲဒါပေမဲ့သူ့မှာဟိုပေါ့အစင်သစ်မဖြစ်သေးတဲ့အစိပ်ပိုင်းတွေလည်းရှိတယ် batch တွေရှိတဲ့အစိပ်ပိုင်းတွေလည်းရှိတယ်နောက်တစ်ချို့ဟာတွေတော့ issue ဖွင့်ပြီးတော့တွားပြီးတော့ပြောပြမှရမှာပေါ့เนาะအဲ့တော့ဒါပေမဲ့လောလောဆယ်တော့ကျွန်တော်တို့ slang ကိုတွားမှာဆိုတော့เนาะ gz11 simulation နဲ့လည်းပတ်သက်ပြီးတော့လည်းတအားကြီးလုပ်စရာအသိမရှိဘူးမို့လို့ ignition လို့ကောင်မျိုးကိုပေါ့ပါပဲရှင်းပြပြီးတော့เนาะဒီ gz11 လည်းပဲထည့်ပြီး simulate လုပ်တာပေါ့เนาะပြီးရင်တော့ကျွန်တော်တို့slam ဘက်ကိုဆက်သွားမှာပေါ့ okay အဲ့တော့ဒီသင်ခန်းစာကတော့ဒါ simulation လုပ်တဲ့နောက်ဆုံးသင်ခန်းစာပဲဆိုတော့ခါကျတော့ကျွန်တော်သင်ခန်းစာကိုဒီမှာခဏရှာမယ်